ကြုံလာရဲ့ငါတို့တွေ့နေရမည်အခက်ခဲကြုံတဲ့ဘဝတွေအများကြီးရှိသည်ဘဝရဲ့ကံကြမ္မာဟာဒီလိုပဲဖြစ်ပြက်အပြောင်းလဲများစွာကြုံရဆုံရလူဘဝထဲမှာဝမ်းနေမှုပူဆွေးမှုမြင်ရချာရနာထဲမှာမခံစားနိုင်တဲ့အဖြစ်ပြန်များဝိုင်းဝန်းလို့ဒေမလို့ကိုချင်းစားတဲ့အသည့်တွေနဲ့လာပါအတူတူလက်တွဲကရင်ဆိုင်ကြောဖြတ်ကြမယ်အမြင်မတူတာတွေအသွေးမတူတာတွေခဏတစ်ဖြုတ်ထားလိုက်ပါ